အာရှကလာကစိတ်ဝင်စားဖို့အကောင်းဆုံးနေရာတွေစီသွားလဲကြမယ်1 Huai An Town VNN ဒီမြို့လေးက15ရာစုကနေ19ရာစုအတွင်းအရှေ့တောင်အာရှရဲ့အကျော်ကြားဖို့ကိုယ်တဲ့စိတ်ကမ်းမြို့တစ်ခုဖြစ်ထင်ရှားခဲ့ပါတယ်ထူးခြားကတစ်ခုကဒီမြို့လေးကအိမ်တွေဆိုင်တွေအကုန်လုံးမှာရောင်စုံမီးပုံးလေးတွေထောင်ထဲချီချိတ်ဆွဲထားတာပါကမ္ဘာအမွေနဲ့နေရာတစ်ခုဖြစ်တဲ့ Huai An Town မှာ VNN လူမျိုးတွေရဲ့ရှေးကြဆုံးယူဝယဉ်ကျေးမှုတွေကိုလေ့လာနိုင်မှာဖြစ်သလိုအခါပါရှိတဲ့အစားအစာတွေကိုမိစက်နိုင်ပြီးတွားပါတဲ့ကမ်းခြေမှာအပန်းပြေးနိုင်မဲ့အခွင့်အရေးလည်းရှိပါတယ်နှစ် Vegan the Philippines ဒီမျိုးလေးကတော့ဖိလစ်ပိုင်နိုင်ငံအတွင်း UNESCO ကမ္ဘာအမွေအနှစ်နေရာတစ်ခုဖြစ်ပါတယ်။ Iloos Costa ပြည်နယ်မှာတည်ရှိပြီးတော့ရှေးအကျဆုံးသောကိုလိုနီခေတ်အဆောက်အုံတွေ၊ဘုရားကျောင်းတွေနဲ့ခန္ဓာကြီးကျယ်လာတဲ့စပိန်ခေတ်ပြည်သူ့ကလက်ရာတွေကိုမြင်တွေ့နိုင်မှာဖြစ်ပါတယ်။ဒီကမြို့အတွင်းမှာလေပတ်စရာသမိုင်းဝင်နေရာတွေအရန်ကိုများပြီးကိုလိုနီခေတ်ရဲ့ခေတ်ဟောင်းငွေသက်တွေကြောပြန်ခန်းစားနိုင်မှာဖြစ်ပါတယ်။ထူးခြားတဲ့ဒေသတော်စားကြတွေကလည်းဒီကမြို့ကိုလာရောက်လေပတ်ကြသူတွေအတွက်စိတ်ဝင်စားစရာဆွဲဆောင်မှုတစ်ခုဖြစ်နေပါတယ်။၃ Luang Prabang လာအိုနိုင်ငံနောက်ပိုင်းက UNESCO ကမ္ဘာအမွေအနှစ်နေရာတစ်ခုဖြစ်တဲ့ Luang Prabang ရှေးဟောင်းမြို့တော်ကလည်းကမ္ဘာလက်ခရီးသွားတွေကြားမှာအင်မတန်ကြီးပန်းစားပါတယ်။မြို့တော် VNJ ကနေလေယာဉ်နဲ့ဖြစ်စေဘတ်စကားနဲ့ဖြစ်စေဒီမြို့လေးကိုတွားရောက်နိုင်ပါတယ်။ဒီမြို့လေးဟာမဲကောက်မြစ်နဲ့နန်ခမ်းမြစ်တို့ဆောင်ပါမှာတည်ရှိပြီးတင်သက်ကိုလိုနီခေတ်ပြည်သူ့ကလက်ရတွေလာအိုလူမျိုးတို့ရဲ့ရှေးအကျဆုံးယူဝယဉ်ကျေးမှုသမိုင်းကြောင်းတွေနဲ့ပြည့်နေနေတဲ့စိတ်ဝင်စားစရာမြို့တစ်မြို့ဖြစ်ပါတယ်။